အရင်လဲပြောပါတယ်ပြောအမှန်တိုင်းဝန်ခံသူလုံးဝမမှန်တာပါဆိုတော့သူ International Film Festival အတွေ့အကြုံလည်းမရှိဘူးပေါ့နော်ဟိုအရင်တစ်ခေါက်သွားပူးတဲ့ဒါနိုင်မှာလုပ်တဲ့ဟာတော့ကြာတော့သူကဟိုဒီလိုပဲသူနားမလဲလိုက်ဘူးပေါ့နော်အဲ့လို producer တော်ဆိုသွားလိုက်တာအခုဒီဟာကြာတော့ဟိုကိုကားလေးပေါ့နော်ကို Victoria Production ကဖြစ်တာပေါ့ပြီးတော့နောက်သူကတခြားကားတွေထဲမှာမှာကိုကားလေးကိုသူတို့လက်ခံလိုက်တယ်ရွှေလိုက်ဟိုစကားတွေ25ရဲ့ကိုပါတာနဲ့သူကအမှန်ရမ်းပျော်နေပြီဘာလို့ဆိုဟိုတခြားစကားတွေဝင်လာတဲ့ကားတွေကြီးလိုက်တဲ့ခါမှာဖက်ဂျီနီယပ်ဆိုပါလို့ International ဟိုမှာပောက်ထားတဲ့ကားတွေပေါ့နော်အဲ့လိုမျိုးတွေလည်းပါတဲ့ခါကျတော့ကိုတော့ကိုအမှန်တိုင်းပြန်လုံးဝမမှန်တာရဲတာအဲ့ဒါဟိုမနေ့ကစကားတွေမှာbestဟို film ပေါ့နော် best film ရော now best dop ရောနောက်ပြီးတော့ဟို actress ပေါ့เนาะ best actress ဆို3ခု3 title 3ခုလုံးမှာ nomination နဲ့ပါတယ်ဆိုတော့ခါကြတော့အရင်ကဝန်တာပါတယ်ဟုတ်ပတ်တပိုကတူတူကအဲ့ဒီခါလာတဲ့နော်ကိုကအန်တီပေါ့ဝဆုံနဲ့တက်မှာဟုတ်အဲ့ဒါတော့ဟိုးရင်တွေကစီစဉ်တာပွဲသွားရမယ်ဆိုတော့အဲ့ဒီဘက်ကိုသမီးအိတ်ပွဲတက်တာဖမလူလူရွေးဝတ်ချင်တယ်ဆိုတော့လေဖမကိုဆုံးလေးချုပ်ထားတယ်ဟုတ်ဟုတ်ဆုံးတော့ပေါ့ခုနကြီးရောမမေရောရောက်နေပြီသူတို့ကအခုဒီပွဲရှိလို့မသွားပြတာသူကဒီနေ့ညလိုက်သွားမယ်ဟုတ်ဟိုရင်ခုန်လဲဆိုတော့လေအဲ့လိုပွဲကြီးတက်ရမယ်နောက်ပြီးတော့ဟိုသူတို့ကအဲသူတို့ကိုအဲ့နေ့အခမ်းအနားကြရင်လဲ award တစ်ခုကို represent symbol တက်ပြီးပေးပါတဲ့အဲ့လိုပြောတာတယ်အဲပြောတဲ့ခါကျတော့အဲ့လို international symbol မှာအဲ့လိုတက်ပြီးပြောရဆိုတာပေးရမယ်ဆိုတော့အဲ့ဒါတော့နေကြောက်တာပေါ့နော်ကိုကြောင့်ကိုတီရောဘာလို့လွဲမလဲပေါ့နော်အဲ့ဒါလေးနည်းနည်းကိုစိတ်ပူတယ်အဲဒါမဲ့ဟိုဒီ nomination ပါတာနဲ့သူကအမှန်တိုင်းဝန်ခံကျေနပ်နေပါပြီ။ဘာဆိုဒီလိုပွဲတစ်ခုမှာအကိုကားလေးကိုဟိုကိုအဲ့လိုမျိုးတကယ်ဟိုချားကိုင်းနေရှင်ပြီးဟို top ဟို5ထဲမှာ nomination ပါတယ်ဆိုတာကြီးအမှန်တော့မှောက်မမှန်းတာပါမမှန်းတာပါတာဆိုတော့အဲ့ဒါနဲ့တော်တော်ကျေနပ်နေပြီ။